မင်္ဂလာပါကဲအခုမနေ့အစောပေါ့နော်ဥပါဆိုရင်မနေ့ခင်ပိုင်း၄နာရီနီးပါရှိပေါ့နော်၃နာရီကျော်ကျော်၄နာရီနီးပါပေါ့နော်အဲဒါကဟင်းဒီဟင်းရွက်ဈေးတလာပေါ့နော်အဲထိုင်းနိုင်ငံမှာဆိုတော့ဈေးကိုတလာလို့ခေါ်တယ်ပေါ့ဒါဟင်းဒီဟင်းရွက်တလာပေါ့အာဒီမှာဟင်းဒီဟင်းရွက်တွေကိုဒါကကပင်းရင်တိုင်းအဲအဲ့လိုမျိုးပေါ့ဟိုပြန်ပြီးတော့ဒီမှာဈေးနှုန်းတက်တာသွားနဲ့အများကြီးလာပြီးတော့ကိုယ့်ရဲ့အိမ်စားဖို့အတွက်တန်တန်တပိုင်ပဲဖြစ်ဖြစ်တဆင့်ပြန်လဲရောင်းချဖို့အတွက်ပဲဖြစ်ဖြစ်ဒီမှာဒီတလာထဲမှာဒါရောက်ပြီးတော့ဝယ်ယူကြတာကိုတွေ့ရပါတယ်လက်လက်ဆက်ဆက်ပဲပြောအလုံးဝအသီးနှံတွေအသီးရွက်တွေနောက်ပြီးတော့အလိုရုပ်သီးတို့ကြက်သွန်းတို့ဟုတ်တခြားဘက်မှာလဲအဲ့ဒီရဲ့ဒီတလာရဲ့ဒီဒီရဲ့အနီးနားမှာပဲဒီအသားငါတလာရှိပါတယ်ဗျအဲဒီကျက်တေဝက်တေတို့ပေါ့နော်အဲငါးတွေတို့အဲပလာပေါ့နော်အဲအားကြီးအကုန်လုံးကိုလေဒီရဲ့အနီးနားရဲ့ဒီအသီးရွက်ဈေးရဲ့တစ်ဖက်ချမ်းမှာလုံးဝဒီလိုပဲယုံကြီးနဲ့ကြည့်ချစ်တယ်ပေါ့နော်အဲအဲ့ဒီမှာလည်းဝယ်ယူနိုင်ပါတယ်ကိုဂျိုးကတော့အခုကမလိုချင်လို့လဲဆိုရင်ဒီထဲမှာအသီးရွက်လေးပေါ့နော်အသီးရွက်လေးလိုချင်လို့ဒါလာပြီးတော့လက်လက်ဆက်ဆက်စားချင်လို့အဲ့ကိုလိုချင်တဲ့အသီးရွက်လေးတွေကိုလာပြီးတော့ကြည့်ပြီးတော့လိုသလောက်လာရောက်ဝယ်ယူတာဖြစ်ပါတယ်ဗျအော်ဒီဒီအသီးရွက်ဈေးကိုလာခြင်းနဲ့ဝယ်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်နေရာလေးကိုပြောပြပါမယ်။ဒီအသီးရွက်ဈေးအဖြစ်ရင်နွန်ထပူဒီဘန်းရိုင်တလာပေါ့နော်။တလာဘန်းရိုင်ပေါ့။ဟုတ်ကဲ့ပါ။နောက်တစ်ခေါက်ကြာရင်ဒီအသီးရွက်ဈေးရဲ့တပန်ချက်မှရှိရဲ့ဒီအသားငါးယုံရိုက်ပြပါမယ်ဗျ။